高音不露提莫多自奈的阿姨妈都吃他奔路将来谁对路被不我过来撒要对吗那拉萨就透门出来喏离得。哦。地沙我拍下来的钱吗我想谁不你领没出来地巴人。但是我可以开始洗漏。那我是被他抓到。困了吧喏。但是不要抓住了。我说你们呢他们变了给妈妈。我他们给你爸爸。哎你怎么了我怎么了他们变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 了不是多个骗你的你拿的苦你拿的苦你拿的苦真的对的但是你也多个人故事吗苏的阵他也够了但是你的朋友带上多把人但是你表现那个我请你那边苏路人最高嘛呗但是你也不是多个人우리의이해표준단되고피스미드로피해도와비우리다미러리또싸워나타비바르쿵마오나믈래오또와왜싸리마바베네바로키트마래하필또로야제투산니에바오투산나래에이마들어도카위드나이칸사니야미링리에네리류슈비어여자띠용네어표키트도와디야베삐오라사이래쪼토도와디야리바오부지야루루래ตุลาซาเลียบลาจามาหมูโลเลตุมาซี้ยงมาปิ้วซุเนียเนอะเฉิงกงเนียล่ะลิตินนั้นอะแลมันมันปะอะราหมอกูลาซาบลูลุปုံมันชิมาเลตุมาปะสันลิเนเนเป้ชิมาเฮ้นินุเปียวรอพ้องชิงหันซี้ยเลซุตรุเบยปะสันนะคีตั่วจามาโรฮึมปาซวาเดปะสันเนเนลิกုံยินอทุกข์อะไรอยากกุญญาหูเนาะมาเว้ยชินตาชินตาบลูสิกุมุเนี่ยบาริชอบลงเลยไม่ติดกว่าบลูขันทาจะมีผิดลูกเจ๊งอะไรเนี่ยคิดตัวอะไรไม่ติดมีโอ้ตู้นี่เนี่ยดีมาอันนี้แทนจัดดามีมาผิดลูกล่ะไม่ติดเนาะชินเปียวมาว่ะကျမတို့လည်းပဲသူ့ပေါ်မှာမဟုတ်တန်လူတာဖြစ်နေပြီအခုလိုချိန်မှာဒီအိမ်မှာဘယ်တော့စိတ်တော့ကရောက်နေချိန်မှာသူရဲ့စိတ်ခံစားမှုဘယ်လိုသိရမိမှာလဲအခုသူ့ပုံစံအိမ်မောဆင်းတော့တဲ့ပုံစံလေစာရေးပြီးထားခဲ့တယ်ဆိုကြတဲ့ဟိုကသူ့မှာစိတ်တော့ကတွေတော်တော်များနေလို့ဖြစ်မှာပေါ့ဒီအိမ်မှာဘာတစ်ခုခုဖြစ်လိုက်လို့သူကရုပ်တက်တယ်ဘုရားဆင်းသွားတာလေပြီးတော့ဖုံးချိန်ကိုတွားတွေ့တယ်ဘာအကြောင်းမှမရှိဘူးတဒနာတခုပဲရှိရမှာရှင်အဲ့တော့လည်းပုံမနေစားမှန်းနဲ့ဖုန်းစီရရှင်းတောင်ပြန်ပြီးဆွဲသားလည်းမဟုတ်ဘူးလိတ်ခုံသွားတယ်ငုံပျောက်သွားတယ်လည်းမဟုတ်ဘူး तू စားမှာပါလားမလား तू ပြန်လာမယ်လို့ရေးထားရလေခုလောက်ဆို तू ဟိုမှာပျော်နေလောက်ပြီအော်ဖားနဲ့ဦးစဲအရန်ကြီးလည်းမစိုးရင်မှနဲ့ဟိုသူတို့လည်းအရွယ်ရောက်ပြီးသားလူငယ်တွေပဲနောက်တော့လည်းအဆင်ပြေသွားမှာပါအခုချိန်နေမှာရှင်းတန်ဖုန်းရှင်နဲ့ခီးထွက်သွားတာကောင်းပါတယ်မင်းပြောရရင်ကျွန်တော်လည်းဇန်ညွန့်နေကြီးရမပြီးသေးလို့ဟုတ်မဟုတ်ရင်ရွှေစင်းဦးမှာတခါလဲခေါ်ပြီးခီးသွားချင်တာကိုယ်အခွင့်အရေးလိုက်เสียရလားခီးတော့မယ်ဆိုတော့မြောက်ထက်ဘယ်တော့မှမတော်ဘူးကျမရှင်းစမ်းလို့လူမျိုးမဟုတ်ဘူးရွှေစင်းဘလို့ပြောလိုက်တာလဲကိုပြောတာရိုးရိုးလေးရွှေစင်းကမဟုတ်တာတွေးနေတာကိုကယောက်ျားလေးလေဘာပြန်နေနာစရာရှိနေလို့လဲတခြားလူတွေကမိန်းကလေးကိုပဲအပြစ်ပြောမှာပေါ့ရှင်းစမ်းတာမစင်းစမ်းမစင်နေမယ်နဲ့အုံနောက်မရှိလို့လူမျိုးတွေလောက်တာမဟုတ်ဘူးရှင်းတန်းစဉ်းစားတက်လို့အခုလိုလုပ်တာသူ့ရဲ့စိတ်ကို तू ပြောင်းနေတာ तू ကအရန်ကိုအတွေးခေါ်ကောင်းနေမင်းလေးအော်
ရှင်းရင်မျက်စိရဲမာလေးတခြားမင်းခေတွေကကျမတချစ်စရာကောင်းနေပြီလားဟာတော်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 ကြပါတော့ဘာမှအသေးပဲမရှိတာရင်ရံမဖြစ်ကြပါနဲ့နော်လူကြီးတွေတော့ကျွန်တော်တောင်းမှပါတယ်ကျွန်တော်ဇန်ညိုရေးစရာရှိလို့ခွင့်ပြုပါသမီးရွှေစင်မိမိတတိပေးလိုက်မယ်အောင်စေကိုတေချာစောင့်ကြည့်တာတော်ကြရှင်းတာသူ့အမိလူပဲစလိုက်ကြော်ရင်သမီးကြံရင်ဖြစ်နေဦးမယ်နော်呀呀呀啊你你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 တော့ဖေဖေဘာလို့မလဲဖေဖေလိုက်သွားကြည့်မလားလို့လေဟိုရှင်းတဲ့ုံလဲဟိုအချိန်မီတားလို့ຢာကောင်းຢာနေတယ်လေအဖေလိုက်သွားခြင်းလို့ရှင်းတဲ့ကလည်းစားထဲမှာသူပြန်လာခဲ့မယ်လို့ရေးရတာပဲမဟုတ်ဘူးဖွာပြန်လာမယ်ဆိုတဲ့ဇကားကသူဇကားဖြစ်ပြောသွားတာသတ်သိတယ်ပြန်လာတော့မှမဟုတ်ဘူးဖွာမိမိသူ့နှင်ချလိုက်တာမလားဖွာသားရင်လည်းမဘလို့တွေခံစားနေရတယ်ဆိုတာသားသိပါရဲ့သားရဲ့သားအခုအရန်ကိုပူလောင်နေတယ်ဒါပေမဲ့လည်းကွယ်ရှင်းတန်လေးကိုသူပြုံးတဲ့နေရာမှာပေးနေလိုက်ပါตายามูตูชาบาซิรอตาเยพงศ์ศรีเนี่ยแหละยูตาชาบาเดตูจาลันชิบะโฉดตวามาบาตูไม่เข้าเลยตะชาเตียวปอลามาเว้ยลิชินตันเลียใส่ทาก้าวเนาะตูวากันเลียแหละก้าวลามาบาตาพอเปาะมั้ยตะชาหน้าท้องเนาะအားလေရှင်တန်ကိုတနာတယ်လို့တန်ရောစင်လေးကိုလည်းဖွာတနာတယ်တားရဲ့တန်ရောစင်လေးကရုပ်ကလေးလှတယ်လို့စိတ်ထားလေးလည်းကောင်းရှာပါတယ်ခုတော့သူကကန်ဆိုးခဲ့ရှာပြီဘယ်နှစ်ဘယ်အချိန်မှပြန်ကောင်းလာမယ်ဆိုတာဘူးမှမပြောနိုင်ဘူးလေตัวหลงๆโกนซูนี่ชาอีตาตุ๊ดเป้บาลุกไปมาแล้วပြောအောင်ตาเยว้าอะถ้าจอกตาตุ๊อยู่มาบาตุ๊ขันษาเนี่ยได้ทุกข์ดิวตาโกไรวินขันไปลุไม่ยะไปเมตุ๊เยเวทนาดิวตาตะบวะลุอตุตุยินสันจ่อเพ็ดไปเมถ้ามาเลยต้าหลุดท่าได้อึดเตียจี้ทั่วมาเลยมาติเด้งามีเนี่ยยอกจ้าปิดตาได้สิทธิ์ตะกูทั่วติบาเลยกวยอันนี้ส่งแค่จังมาพ่อเราบาเปียวนี่แหละสร้าตะมี้ไม่ติเหมือนแม้ไม่มาเปียวเสียชิโลบากูโก้ก็ตีเสียจริงเนี่ยเซียกูโก้ตะเกเฉ็ดแค่ล่ะအခုဆိုသူဘာဝမှမမှတ်မိပါနဲ့ကိုကိုဆိုသူမှတ်မိနေတယ်ရှင်းသက်ထွက်သွားတယ်ဆိုတာလဲကိုကိုအနေနဲ့ဆင်းကိုတာဝန်ယူစေချင်လို့နေမယ်ရှင်းသက်ကလေသူများအတွက်ပဲမြဲတွေးပေးတာသူရဲ့အနစ်နာခံမှုတွေပိတ်ဆက်မှုတွေအလကားမဖြစ်ပါစေနဲ့ကိုကိုရဲ့နော်မမုံးရှင်မမုံးရှင်ဘဘသူနဲ့တွေ့ကြလို့ပါလဲရှင်အိုးဟိုဒီအိမ်ကမမုံးရှင်လို့အိမ်လားဟုတ်ပါတယ်ကျမအိမ်ကိုသူ့ငှားထားတာပါဟို
ကောကဘာတူလဲသူ့မိတ်ဆွေလားသူတီပါအော်ဟုတ်ကဲ့ဒါနဲ့ဘာကိစ္စရှိလို့လဲအကောအော်သူအထဲမှာရှိလားလို့ပါဟိုခီးသွားမယ်လို့အကြောင်းကြားလို့လေဟမ်ခီးသွားတယ်ဟာအဲ့ဒါဆိုကျမအိမ်လာတာပြေးမသွားဘူးတောင်းတော့လည်းမရှိဘူးပြောတယ်သူဘယ်ဟာပါစက်နဲ့များခီးသွားလည်းမသိဘူးဟိုဟိုဟိုလေးကျမလေးဟိုသူနဲ့ဟိုမိကလေးတယောက်နဲ့အတူရှိလဲအတူပါသွားလားအကျမလေးသိသိလဲသိပြောပြနော်ဟမ်တခြားကောင်မလေးတယောက်ကိုတော့လင်ခေါ်သွားသေးတယ်ဟာဒီကောင်စိတ်ချမ်းမမာနဲ့ကောင်မဲတနေ့တနေ့ဘာတွေရင်းနေမှလည်းမသိဘူးဟိုအကို तू ကကြက်တိတ်မပြေဘူးအကိုရဲ့ဟိုကောင်မလေးကအကိုတမီလာရင်အဲ့ဒါဆိုတော့ဒုက္ခပါပဲအကိုရဲ့ဟိုဟိုအကိုအကိုမိတ်ဆွေရဲ့တမီပါဟိုဟိုလေးဖုန်းရှင်ကဟိုဟိုလူလူရူးလူကောင်တယောက်ပါခီးတော့မယ်ဆိုရယ်လည်းပြောသွားသားပဲလीပြည့်တော့ဆာရေးစရာတောက်ပဲမဟုတ်ဘူးလားဟမ်ဆာရေးစရာဘာစာရေးစရာလဲငမွဲစာရေးစရာအိမ်လာခါလေးတော့မပေးနိုင်တဲ့စာရေးစရာလားအကိုရဲ့ကျမမခလေးတော့ရုံနဲ့မနေ့ရှာစားနေရတာပါသူ့လိုငမွဲအပေတီကိုကျမဒီအိမ်ကငှားလိုက်ပြီလို့အခုကျမဒုက္ခလာလာရောက်နေပြီဒီအိမ်ငှားခါလေးနဲ့ကျမတို့အမီတို့တွေသမီးစားနေရပါတယ်ဆိုမအိုးအိမ်လာခါကဘလောက်ပြေးဖို့ကြာနေလဲအကိုစိုက်ပေးမလို့လားအကိုတလောက်ငါးတောင်းမှာအကိုဟိုတုံးလာစား तू မပေးနိုင်ဘူးတသိန်းခွဲကြပါတယ်အကိုဒါဆိုရင်တသိန်းမပေးခင်မနော်ညတသိန်းမတချစီရနော်ကျေးဇူးအများကြီးတင်ပါတယ်အကိုရယ်အကိုကသူ့မိတ်ဆွေကောင်းမယ်အကိုဟိုသူ့အိမ်ကိုဝင်ကြည့်ချင်သေးလားကျွန်မတော့ဖွင့်ပေးမယ်နော်အကိုအကိုဝင်ကြည့်လို့ရပါကိုခတော့အကိုဟာတခါလုံးလျှောက်ပွားနေပါကွာဒီလိုကော်မြူနီရှင်းတဲ့လူရှိသေးတာရင်လေးစရာပဲရှင်ရှင်းတက်ကိုသွားရှာလဲအလကားပဲလို့ကျမရှင်းမပြောဘူးလားအခုတော့ဘယ်လိုလဲရှင်းတက်ကိုမတွေ့လို့စိတ်ညစ်နေရလားခံစားနေရတာလားရှင်းတက်ဘုံမှာငါပြီးထားတဲ့ဂရီတိုင်းမဆောင်ရှောင်နိုင်သေးလို့စိတ်မကောင်းဖြစ်တာပဲရှိတာပါရှင်းအရန်လုံးနေပြီနော်ရှင်းတက်ရှင်းသမီးလားရှင်းရခုစိတ်မူလားလော်ကဲနေရလို့ရှင်းမထင်ဘူးလားဘယ်လိုပြောလိုက်တာလဲပြောရမယ်လေရှင်းစိတ်ကမှရှင်းတက်တော့တယ်ရှိနေရလားရှင်းတာသူ့လူနဲ့သူအပြော့ရှာသွားတာလေအပြော့ခီးထွက်သွားတာအဲ့ဒါမင်းထင်တာလေတကယ်လက်တွေမှာ तू ပျော်နေမယ်လို့ငါမထင်ဘူးဒီကောင်မလေးစိတ်ထဲမှာခံစားချက်တွေတော်တော်များနေတာဒီမှာလောလောဆယ်ရှင်းစိတ်ပူမှာကျွန်တော်တို့ကလူမမနှစ်ယောက်ရှိရယ်တယောက်ရှင်းတာစင်မင်းနော်ခြေတစ်ဖက်မကောင်းတော့လို့ဂျဲတော့နေနေနေရလားနောက်တယောက်ကရှစ်ချွေးမှဖြစ်လာမယ်တန်ရောစေအုံနောက်ခွဲစိတ်ခံရလို့စကားမပြောနိုင်ဘူးအသိစိတ်ကဲမဲ့ပြီးတော့လက်လက်လှုပ်လို့မရဘူးဒါ့ရှင်မျက်ွယ်ပြုတ်လို့မရဘူးရှင်မဖခင်ကြောင့်စိတ်ဓာတ်ရှိဖို့လိုတယ်မင်းစိတ်ထဲမှာရှင်းတန့်ပုံမှာအစရရခွဲခြားခဲ့တယ်လို့ကထင်ယုံထင်ထားတာအခုတော့ချိန်သေးသွားပြီတည်ကြသွားပြီဒီတိုင်းဆိုရင်တော့ရှင်းတန့်အင်းကထွက်သွားတာပဲကောင်းပါတယ်သမီးမောင်သမီးရောက်နေတယ်သမီးလေးဒီဘက်လှည့်ကြည့်ပါအိမ်ဘသူလာလဲလဲကြည့်ပါမောင်သမီးအိမ်လာလဲအ
သူ့မျက်လုံးနေကြည့်ပါမင်းကိုသူမှတ်မိတယ်သူပြန်မှတ်မိလာပြီမင်းကိုသူမှတ်မိတယ်အလီဟင်ဟိုဒါတို့ကြည့်ပဲစကားပြောကြည့်ကျင်တယ်သူမှတ်မိလာအောင်ဒါစူးစမ်းကျင်တယ်ဗျာကိုကိုပြောချင်လို့လားရေဒါမှမဟုတ်စင်ပြန်ပြီးမှတ်မိသွားတာလားစင်ရဲ့ဟိုတိတိစီအောင်စဉ်းစားကြည့်ပါဦးနော်စင်နော်စဉ်းစားကြည့်ပါဦးစင်ရဲ့အက်ဆီဒန့်ဖြစ်တဲ့နေရာကိုစင်ကိုဆိုင်ကနေလာပြီးခေါ်ခဲ့တာအန်ဒီဦးကတော့မှလေဆိုင်ကိုတတိနဲ့မောင်းဖို့တဖွာဖွာမှနေခဲ့တာပြောကိုနဲ့စင်နဲ့ဟိုးဝေးတနေအောင်မောင်းသွားခဲ့တယ်ကိုယ်တို့စကားပြောနေတော့မှာပဲအင်းဒီကစေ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 ကိုစေကိုထိစေစေကိုထိစေစေကိုထိစေစေမကောမကျင်နဲ့တာမလားစေကောမကျင်နဲ့ဒီကြိုင်တော့ဒီကြိုင်တော့ပို့ချက်再来过。你别提你的后背痒痒，别搞不着嘛，没搜香水好滴啦。今天他妈过年还信你吗？过年还信你吗？这？这是我大爷，杜爷的吗？啊，没信你的，没有了。သူမမှတ်မိမှာတော့အဒီဦးတို့လည်းညော်လေးချက်မဲ့ပါပြီတမီးစိတ်ကိုရှော့တမီးစိတ်ကိုရှော့တမီးတမီးလေးမေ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 နော်မေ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 တမီးလေးမေမေကိုပြောဦးတယ်လေစမေကတမီးကိုလက်ထပ်ဖို့အများတန်းစောင့်နေတာလို့
ไอ้สกาวไม่มีอคู่ยอมมีตะมี้เอสมิ้วถัดพี่รอไม่ญินเซ้บาเนรอตูตะมี้โอละถัดโพส่องนี่เลยตะมี้สิทธิ์ดิအရင်လိုပြန်ပြီးတော့နှိုးထပါတော့တမီးလေးရဲ့အရင်လိုတမီးလေးမမီးပြန်မြင်ခြင်းလို့ပါဒီလိုတမီးဒီလိုတမီးလေးဖြစ်နေတာမမီးမကြည့်ရလို့ပါတမီးရဲ့နှိုးစူးစမ်းပြီးတော့နှိုးထပါတော့ဒီနေ့ရောက်နေတာလေကိုရေဟိုရှာကိုမေဟိုရှာလာမတည်ရလေဖြင်းလို့စိတ်ဆူတယ်ညကရှင်းတယ်ရှင်းတယ်ဘာလဲအဲ့လိုငေးနေတာတော့ရှင်းတယ်ဟိုးကောင်းခင်ပေါ့မှာမမေကိုတွေ့နေရတယ်မမေကဦးစတူအိမ်ကိုလိုက်သွားဖို့အတွက်တောင်းပန်ပြီးပြောနေတဲ့အတန်းတွေကိုရှင်းတယ်ကြားနေရတယ်ဒါပေမဲ့ဦးစတူအိမ်ကိုလိုက်သွားပြီးဖြစ်လာမယ့်နောက်ဆက်တွဲပြဿနာတွေကို
ဘလို့ရင်ဆိုင်ရမလဲဆိုတော့မမေမသိဘူးရှင်းတယ်မမေအောင်ကောင်းကင်ရဲ့ဘယ်နားဒီမှာလဲကိုယ်ပြပြပါလားဒေါ်လေးကျွန်တော်ရှင်းတဲ့နဲ့အတူတူခီးသွားနေပါလေဗျာ။ဒါပေမဲ့ तू ဘလို့မှမပြောဘူးဖြစ်နေပါလေ။ကျွန်တော်ဘလို့ပြောလှုပ်ပေးလှုပ်ပေး။ तू မျက်နှာအပြုံးတစ်ခုမှမတွေ့ရသေးပါဘူးဗျာ။ကျွန်တော် तू ကိုဘလို့ပြောလှုပ်ပေးရမလဲခင်ဗျာ။ကိုဖုံးရှင်ဘာပြောနေရလဲ။တော်လေးရေ။ဦးစင်ဟန်အင်းကိုပို့ပေးလို့ကျွန်တော်နဲ့တွေ့ရတာလေ။ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်လေကျွန်တော်ပြောအောင်ထားပါမယ်ခင်ဗျာတော်ပါတော့မရှက်ရှာဘူးလူတွေကြိတ်နေကြပြီလေမရှက်ပါဘူးရှင်းတဲ့ဟုတ်ကိုတော့ဝိုင်းကြည့်နေကြရနော်အယူလို့ထင်ဝိုင်းလာတယ်ရှင်းဟလေတတော်တော့ခင်ဖို့ကောင်းတယ်လူပဲနော်ရှင်းတဲ့မပြောဘူးလားရှင်းတဲ့ပြောပါရဲ့ကိုဖုံးနဲ့တူတူခီးထွက်လာတာရှင်းတဲ့ပြောရဲ့ရှင်ကလူတွေရဲ့အလိုက်ကိုလည်းသိတယ်။စိတ်ထားလည်းကောင်းတယ်။ပို့ပို့နေနေနဲ့ရှိတယ်။ရှင်းသန့်စီကအခုလိုစကားမျိုးကြားရတာ။ဟာ?အရှင်းသန့်ဥပမာငားမိနေပြီ။ငားမိပြီရှင်းသန့်ရေ။ဟာ။အာ။အာရှင်းသန့်ရေ။အာလာကူပါဝါငားတော်တော်ကြီးရတယ်နဲ့မနိုင်ဘူးဟာ။ဟာ။ဒီငားရလိုက်လို့ရောကွာ။ညဘက်ကတော့ညသာအေးဆေးပြစ်ပြီ။啊帥啊帥帥啊現在嫁來了拿完的了他因為了啊啊 1 2 3 現在屁屁屁來帥我刮該救我嘛說了啊帥帥花一了刮อ้ายนี่อ้าดีพนักจี้โหญาตาซ้ามั้ยส่วนเนาะสิ้นปีมณีอู้กวยย่อแกงซูดาเบ้เฮ้กูบอกกูโหมางางางามาละเด้ไปเลยชิเมียนแล้วปัดละจ้ะล่ะอ๋อเบ้อ่ะเมียนแล้วปัดมาแล้วอ่ะงาตั้วตูพนักแท้วินนี่ดาอ้าหอดโหล่ะอ่ะမျိုးเลยชินะกระน้องงามาเป็นหมูดาเนาะဟုတ်တယ်ရှင်သန်ဒါကိုလို့စင်နာအကျိုးပေးတာပေါ့ရှင်သန်ရေနော်ကဲကျေးဇူးကြီးမားလာပါတယ်မေရေကျေးဇူးတင်ပါတယ်ခင်ဗျာကဲအဲ့ဒါငါကင်စားကြမယ်ညာဟိုက်ပါလာนี่นี่เส้นมาตันก็รอปี้ตัวไปบาร์ยีท่าอ่ะแหละทีนี้ยีเสียอาจารย์อ่ะตะคู่เว้ยสิရှင်น่ะผัดจิရှင်ตันทีนี้ยังเปาะนี่ดิบาร์ยีท่าอ่ะแหละลูกရှင်ตันทีนี้ยังเปาะนี่တော့ကိုရန်ဝမ်းတာ။အော်ငါခင်စားမယ်လေ။စားကြမယ်။ကိုနှင်းမိမယ်။ဟော။ငါခင်ကဒီတိုင်းမကောင်း။ငါငါငါဒါလေးနဲ့မှမိုက်တာ။အော်ရှင်းတယ်ဘီယာမတောက်တတ်ဘူး။အော်ရှင်းတယ်လေကွာ။ဒီတပူးနဲ့တော့ရှင်းတယ်လည်းမမိုးပါဘူး။နော်။ရော့။ဒါလေးတောက်ကြည့်။အဲ့ဒီတောက်လိုက်ရင်ဖီးတမျိုးရနိုင်မယ်။ဟာဟိုရှင်းတဲ့လေဘီယာမတောက်ချင်ဘူးမူတဲ့တန်းယူမခံစားနိုင်လို့။ဟောရှင်းတဲ့လေကွာမူတော့လေဘာဖြစ်လဲရှင်းတဲ့စောစောအိတ်ပြောရတာပေါ့။ဒီအပိုင်းမှာရှင်းတဲ့ညာလေအိတ်မပြောရလည်းများပြီလေ
နော်ဒီတော့ငါးကင်လေးကိုစားပြီးတော့ဒါလေးကိုမော့ချလိုက်啊，搞来了。走，姑娘妹妹。不会呢，弟弟。现在没得了，钱了，俺娘天嘛一把都不要你了，现在。现在，现在我的，现在我接路吧。俺说的，我下来了。ရှင်ထန်းဟာအရက်ပြရည်တောက်ပြီးလို့ရှင်ဟိုတက်တယ်ဆိုတာကိုရှင်ပြောဖို့မေ့ပါတယ်အဲ့ဆိုလေကို့ပကောင်းမမရှင်သက်မိပြီးတော့အဝငုံချလိုက်ပြီနော်တောင်းစင်စွဲပေါ်မှာတင်ထားတဲ့ပုံလူလေးတွေကိုဒီမှာစွဲကြည့်ပါဦးစွဲကြည့်ပါဦးတောင်းစင်ကဲဒါဆိုလဲပုံစွဲနေတော့အင်းတချင်းစုဝါသနာပါတယ်ဆိုရင်ကမင်းဆူထားတဲ့တခြင်းတန်လေးနားထောင်မလdah
နင်းအရင်ကဆိုထားတဲ့တခြင်းတည်းလေတောင်းစင်စူးကြည့်ပါဦးစူးကြည့်ပါအောင်တောင်းစင်ဟာဟုတ်တယ်ဟုတ်တယ်စူးအောင်တောင်းစင်စူးစူးကြည့်ပါအောင်ထပ်စူးကြည့်ပါအောင်ဟာထပ်စူးပါအောင်တောင်းစင်ဟာထပ်စူးအောင်ထပ်စူးပါအောင်တောင်းစင်ဟာတော်လိုက်တာကွာမမီလာမမီလာလို့မမီလာလို့တောင်းစင်မမီလာမမီလာလို့မေးနေရလေတောင်းစင်မမီလာစမေကိုမမီလာလို့မမီလာတောင်းစင်ကြောလီစိတ်ကိုယ်နဲ့တောင်းစိတ်ကိုယ်နဲ့မပြီးမိတယ်မလူလို့တော့စိတ်ဆိုးနေတယ်ဒီစမေကစိတ်ဆိုးနေမလားတောင်းတယ်စိတ်ကိုယ်တယ်မင်းနဲ့မှာခံစားနေရတယ်အများကြီးရှိတယ်မင်းပြောမထွက်ဘူးဒါပေမဲ့မင်းငါပြောရတယ်အကုန်လုံးမင်းနားလည်တယ်မလားတောင်းစင်မင်းမင်းစင်မင်းကိုဆုံးရှုံးအောင်မကြောက်နေရမလားကြောက်နေရမလားလို့မေးနေလေကြောက်နေရမလားလို့တောင်းစိတ်ကိုထင်ဆရာသူဘာဖြစ်တာလဲလက်ကျင်နေမှာမဟုတ်ဘူးလားကျွန်တော်သိပြီ။ तू आ ဖော်ထုတ်လို့ရတဲ့အတန်ပြောက်ယောဂမျိုးပဲ။ကြောက်ရတယ်အကုန်လုံး तू နားလည်တယ်။ तू နားလည်နေတယ်ဆိုတကယ်လားဆရာ။ဒါမဲ့ तू နားလည်တဲ့စကားလုံးမျိုး तू ကိုယ်တိုင်လက်မခံနိုင်ဘူးဖြစ်နေတာပဲ။အဲ့ဒါဘာလို့ပြောတာလဲဆရာ။ तू နှလုံးသားအနေပြောလက်ခံလို့မရတဲ့နာတိမှုတွေဖြစ်နေလို့ပဲ။ကျော်စင်မင်းကိုတေချာမေ့ကြည့်မှရမယ်။ဒါမှအဖေမန်ကိုသိရမှာ။စင်မင်းခြံထဲမှာလမ်းလျှောက်နေရဆရာ။ဟုတ်လား။ Okay, ဒါဆိုကျွန်တော်ပန်းမိလိုက်မယ်။ဒီပိုင်မလေး။မြင်တာမြင်မချေရတဲ့အဖြစ်မျိုးရှင်းတယ်လေဒီကိုရောက်လာတော့စိတ်ထဲကိုလန်းဆန်းသွားတာပဲဆရာတန်ရောစင်ရဲ့ယောဂကိုကုသပေးဖို့အတွက်ပဲဆရာပုံစံမသိရင်ဝိတုရေးဖို့ဇလန်းရှာနေတယ်လို့ပဲဒီနေရာကြီးကဘာမှလည်းမရှိဘူးပြီးတော့တော်ရဖြစ်နေတာ
妈妈耶，现在都叫的。我为啥？我为啥？Cheers.